မင်္ဂလာပါချစ်တို့ရေဒီနေ့တော့အိမ်မှာစက်သားနဲ့တည်ရဆုံလေးကြော်ဖြစ်ပါတယ်ရှင်ဆိုင်နေမှာဝယ်စားရင်စိမ့်စိမ့်လေးရတယ်လို့မျိုးလေးဘယ်လိုကြော်မလဲဆိုတာကြည့်ပေးကြပါအောင်နော်အရင်ဆုံးရေနွေးကိုစူအောင်တင်လိုက်ပါတယ်ကိုကြက်ရအသီးနှံကိုထည့်လို့ရပါတယ်ရှင်အိမ်မှာတော့ကိုဘီပန်းနဲ့ဥနီရှိတာနဲ့ကိုဘီပန်းဥနီမုံငင်းတို့လေးတွေဒီထည့်လိုက်ပါတယ်သူ့ကိုရေနွေးဖြောယုံလေးပဲဖြောလိုက်ပါတယ်ရှင်ပြီးရင်တော့ရေစစ်ချပြီးတော့တိချာရေအေးနဲ့ဆေးပြီးတော့ရေစစ်ထားလိုက်ပါတယ်။စက်သားထဲမှာစားနဲ့ကျင်းချက်သူမျိုးနဲ့ထားပြီးသားပါ။ညိုကောင်းမှုနဲ့ပဲငတ်များရဲ့အဖြစ်လေးထည့်ပြီးတော့နေလိုက်ပါတယ်ရှင်။ပြီးရင်တော့ဒီမှာတေအိုးတင်ပြီးတော့စီနေနဲ့ထည့်လိုက်ပါတယ်။ကျက်သွန်ပြူထောင်းထားတာထည့်ပါတယ်။ပြီးရင်ခုနကနေထားတဲ့စက်သားကိုထည့်ပြီးတော့ကြော်ပါမယ်။ဒီဟင်းလေးဒီအကြော်လေးပေါ့နော်တမျိုးကြော်တဲ့ယုံနဲ့ဒီအကြော်ဟာဆိုရင်တော့ခောက်ဆွဲကြော်ကြာစံကြော်မလေးရှားဆန်ပြားကြော်ဓမင်းကြော်အကုန်လုံးမှာဒီနီးတိုင်းပဲတုံပြီးတော့ကြော်လို့ရပါတယ်ရှင်ဒီဘက်မှာကျုပ်သုံးလုံးကိုစားနဲ့ရုပ်ကောင်းလေးနဲ့ခလောက်ထားလိုက်ပါတယ်ခုနကစက်သားရပြီဆိုရင်တော့အလယ်မှာနေရာလေးလုပ်ပြီးတော့ကျုပ်ခလောက်ထားတာထည့်ပြီးတော့ဖြည်းဖြည်းချင်းမှွေပေးလိုက်ပါတယ်ကျုပ်ကဘက်ဖက်လေးရအောင်ဖြည်းဖြည်းချင်းပဲမှွေပါတယ်ရှင်ပြီးရင်တော့ခုနကစီစစ်ထားတဲ့အသီးနှံကိုထည့်ပြီးတော့ရောကြော်ပါမယ်စားနဲ့ဟင်ခမ်းမုတ်ထည့်ပါတယ်ဟင်ခမ်းမုတ်ကတော့ကိုကြိုက်ရအိမ်မှာသုံးတဲ့စသားမုတ်ဖြစ်ကျန်တဲ့ကြိုက်တဲ့ဟာသုံးလို့ရပါတယ်ရှင်ပြီးရင်တော့ခဏလောက်ကြော်ပြီးတာနဲ့ညောကမုတ်လေးဖြူပြီးရင်ရပါပြီတမင်းလေးနဲ့ပဲစားအသီးနှံနဲ့ခောက်ဆွဲကြော်ကြာစံကြော်တမင်းကြော်တွေကြော်ရင်လည်းဒီတိုင်းလေးအဲ့ဒါလေးတွေရောလိုက်ရုံနဲ့ရသွားပါပြီကဲအခုဆိုရင်တော့စက်သားနဲ့အသီးရဆုံကြော်လေးပူပူလေးရသွားပါပြီရှင်မင်းကိုအားပေးတဲ့ဒီဦးရောက်ရှိစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်လည်းအမြဲအားပေးကြပါအောင်နော်ကျေးဇူးတင်ပါတယ်